မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ23ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိတိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့အပြည့်ရဲ့လက်မှတ်ရေးထိုးထားတာကိုပေါ်ပေါ်တင်တင်ချိုးဖောက်ပြီးစစ်ကောင်စီကကြောက်မဲမျိုးကိုထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ PSLF TNL ကသတင်းထုတ်ပြန်ပါတယ်။တနင်္လာနေ့မှာကြာရောက်မဲ34ကြိမ်မြောက်နာဂရိုးရာနှစ်တကူပွဲတော်ကိုနှောက်ရှက်ဟန်တာတာတွေမလုပ်ကြဘို့နာဂအမျိုးသားဆိုရှယ်လစ်ကောင်စီ NSCNKAM အဖွဲ့ကထုတ်ပြန်ထားပါတယ်။သတင်းလွှာတွေထဲမှာတော့ဆက်လက်ဖမ်းဆီးခံထားတဲ့သတင်းသမားတွေကိုချွင်းချက်မရှိပြန်လွတ်ဖို့လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီ IPCM ကတောင်းဆိုလိုက်တဲ့အကြောင်းသတင်းပေးပို့ခြင်းနဲ့မွန်ပြည်သက်ပါတီညီလာခံအပီးအပြောင်းလဲတွေရှိလာနိုင်ပါသလားဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ဒီလက်မှတ်ထိုးထားတာကိုပေါ်ပေါ်တင်တင်ချိုးဖောက်ပြီးစစ်ကောင်စီကကြောက်မဲမျိုးကိုထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ PSLF TNN ကတင်ထုတ်ပြန်ပါတယ်ဒီကနေ့မနေ့9နိုင်ဝင်းကျင်မှာကြောက်မဲမျိုးစစ်ကောင်စီ9တုံညာ1 9တုံညာ2တပ်စခန်းကလည်းအင်အားအများအပြားနဲ့ TNA တပ်တွေရှိနေတဲ့ငင်းချမ်းရဲကုန်းကိုထိုးစစ်ဆင်တိုက်ခိုက်နေတာပါနှစ်နာရီကျော်ကြာတိုက်ပွဲမှာတအားတက်အခြေချတတ်ဆွဲထားတဲ့ငင်းချမ်းရဲကုန်းကိုယာယီနောက်ဆုတ်ပေးထားတယ်လို့ထုတ်ပြန်ချက်မှလည်းဖော်ပြထားပါတယ်စစ်ကောင်စီတပ်ဟာစံနယ်လ17ရက်နေ့ကလက်မှတ်ထိုးထားတဲ့အပြစ်ခတ်ရက်ဆယ်ရီလက်မှတ်ကိုပေါ်ပေါ်တင်တင်ချိုးဖောက်ပြီးထိုးစစ်ဆင်လာတာဖြစ်ပြီးအခုလောက်ရက်ဟာဒုတိယအကြိမ်မြောက်အပြစ်ရက်လက်မှတ်ကိုချိုးဖောက်တာဖြစ်တယ်လို့လည်းဆိုပါတယ်မနေ့ကလည်းစစ်ကောင်စီတပ်ကမိုးကုတ်ကြောက်မဲနဲ့လာရှုံမြို့နယ်တွေမှာပြစ်ခတ်တိုက်ခိုက်ခဲ့တယ်လေလို့လည်းပြောပါတယ်တနင်္လာနေ့မှာကြာရောက်မဲ့34ကြိမ်မြောက်နာဂရိုးရာနှစ်တကူပွဲတော်ကိုနှောက်ရှက်ဟန်တာတာတွေမလုပ်ကြဘို့နာဂအမျိုးသားဆိုရှယ်လစ်ကောင်စီ NSCNKAM အဖွဲ့ကထုတ်ပြန်ထားပါတယ်ထုတ်ပြန်ချက်ထဲမှာ2024ခုနှစ်ဇန်နဝါရီလ15ရက်နေ့မှာကြာရောက်မဲ့နာဂရိုးရာပွဲတော်ကိုနာဂလူမျိုးတွေနေထိုင်ရာနန်းယွန်းရှင်ပွေရန်တနိုင်းလဟဲခန္ဒီဟုံမလင်းလေရှိစတဲ့နေရာတွေမှာပြုလုပ်ကျင်းပသွားမှာဖြစ်ပြီးပွဲတော်ကိုနှောက်ရှက်တာမျိုးမလုပ်ကြဘို့အဓိကထုတ်ပြန်ထားပါတယ်ဒါပေမဲ့တစ်ဖက်မှာတော့နာဂလက်နက်ကိုင်အဖွဲ့ဖြစ်တဲ့ ENDA နဲ့နာဂကာကွယ်ရေးတပ် NPDF အဖွဲ့နှစ်ဖွဲ့ကတော့အဲ့ဒီနာဂနှစ်တကူပွဲတော်ဟာနိုင်ငံရေးမငြိမ်မသက်ဖြစ်နေတဲ့အချိန်မှာကျင်းပဖို့မသင့်ဘူးလို့ထုတ်ပြန်ထားပါတယ်ဒါအပြင်2021ခုနှစ်အာဏာသိမ်းပြီးနောက်ပိုင်းပေါ်ထွက်လာတဲ့နာဂကာကွယ်ရေးတပ်ဖွဲ့ NPDF ကလည်းနာဂနှစ်တကူပွဲတော်ဟာသမိုင်းအစဉ်အလာကြီးမားမှုကိုဖော်ပြတဲ့ပွဲဖြစ်တာကြောင့်အစဉ်အမြဲလေးစားတန်ဖိုးထားတယ်လို့လည်းထုတ်ပြန်ထားပါတယ်ဒါပေမဲ့လက်ရှိအချိန်မှာတခြားတိုင်းသားဒေသတွေဟာစစ်တမ်းကိုအလူးလဲခံနေရချင်းအခုလိုမျိုးပွဲလန်းသဘင်တွေဟာမစာမနာမထောက်ထားသလိုမျိုးဖြစ်တယ်လို့လည်းကန့်ကွက်မှုတွေရှိနေကြပါတယ်စကိုင်းတိုင်းဒေသကြီးရွှေပိုခရိုင်ခင်ဦးမြို့နယ်အနောက်ချမ်းမှာ3ရက်တာချီလင်စစ်ကြောင်းထိုးခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဟာကိုဝန်ဆောင်မြင့်ခင်တဦးအပါဝင်ဒေသခံလေးကိုတပ်ဖြတ်သွားတယ်လို့ခင်ဦးတရင်မှပြန်ကြားရေးကဒီကနေ့မှတည်င်းထုတ်ပြန်ပါတယ်အင်အား80လောက်ရှိတဲ့စစ်ကောင်စီစစ်ကြောင်းဖြစ်ပြီးဒီမနေ့ပိုင်းရေဦးမြို့ကနေအစုပ်မှမြင်းကျရွာအပါဝင်ကျေးရွာတွေကိုဝင်ရောက်ခဲ့ပြီးတပ်ဖြတ်မြေရှို့ခဲ့တာတွေကိုဖော်ပြထားပါတယ်တပ်ဖြတ်ခံရတဲ့သူတွေဟာမြင်းကျကျေးရွာကအသက်65နှစ်အရွယ်ဦးလာဝင်အသက်63နှစ်အရွယ်ဦးမြင့်ဝင်ကျွန်းတော်ကြီးကျေးရွာကကိုဝန်ဆောင်9လရှိတဲ့အသက်39နှစ်မှရင်ရင်သွေးတက်တာပရောင်းကျေးရွာကအသက်44နှစ်တော်ရင်မိုးတို့ဖြစ်ပြီးအလောင်းအလုံးကိုမြေရှို့ထားတယ်လို့လည်းဆိုပါတယ်တအပြင်းမြင်းကျကျေးရွာကနေထွက်လာတဲ့စစ်ကြောင်းနဲ့နေမြေခံကာကွယ်ရေးတပ်ဖွဲ့တွေနဲ့45မိနစ်ကြာထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့လည်းဆိုထားပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ရှမီနဲ့တောင်ပိုင်းပင်လောင်မြို့နယ်ကိုတိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့ဖဲခုံစစ်ဘေးရှောင်6000ဝန်းကျင်အတွက်အကူအညီတွေလိုအပ်နေတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေသူတွေကပြောပါရယ်ပင်လောင်မြို့နယ်အတွင်းကရွာတွေမှာရောက်ရှိခိုးလုံနေတဲ့ဖဲခုံစစ်ဘေးရှောင်တွေစာနယ်ဇင်းကရရှိဖို့နဲ့နေရာထိုင်ခင်းလိုအပ်နေတယ်လို့လဲဆိုပါရယ်ပြီးခဲ့တဲ့နှစ်ဖဲခုံမြို့နယ
ဖေခုံစစ်ပေးဆောင်တွေဖြစ်ကြပါတယ်။ပင်လောင်းကိုရောက်လာတဲ့ဖေခုံစစ်ပေးဆောင်တချို့ဟာနီးစက်ရွာဆွေမျိုးတွေအိမ်မှာနေနေကြတာရှိတယ်လို့အိမ်ငါးရပ်ပြီးနေထိုင်ကြတဲ့သူတွေလည်းရှိနေပါတယ်။အများစုကတော့စစ်ပေးဆောင်စခန်းတွေမှာနေထိုင်ကြတယ်လို့ဆိုပါတယ်။ စစ်ပေးဆောင်စခန်းတွေမှာအလူရှင်တွေလာရောက်လူဒန်းနဲ့ထောက်ပံ့မှုမရတော့တာကြောင့်လက်ရှိနေရာထိုင်ခင်းတွေကိုဂုံနေအိတ်တွေအပိုင်းလိုက်ဖြတ်ပြီးအမိုးအကလုပ်ပြီးနေထိုင်ကြတဲ့သူတွေလည်းရှိနေကြပါတယ်။ချင်းမြင့်နယ်ပလဲဝါမြို့ပေါ်နယ်ဂျေးလက်ဒေတာတိုက်ပွဲတွေမှာအရက်သားပြည်သူဘေးကင်းလုံခြုံရေးဆောင်ရွက်ပေးဖို့ကြားကာလခုမင်းချင်းမျိုးနယ်စုအတိုင်းပင်ခံကောင်စီကတောင်းဆိုလိုက်ပါတ
ဖက်ပြေး တင်းရှောင်နေကြတာဖြစ်ပါတယ်။ ဒါကြောင့်ဂျီနီဗာကွန်ဗင်းရှင်းပါပြဋ္ဌာန်းချက်တွေနဲ့ညီ အရက်သားပြည်သူဘေးကင်းလုံခြုံရေးကိုဆောင်ရွက်ပေးကြဖို့ အလေးအနက်တောင်းဆိုတယ်လို့လဲဇန်နဝါရီ12ရက်နေ့မှာထုတ်ပြန်ပါတယ်။ ပလဲဝါမြို့နယ်ပြည်သူတွေအနေနဲ့ဘာသာရေးပွဲလမ်းတပင် လူစုလူဝဲတွေကိုရှောင်ကျင်ပြီးတော့လေကြောင်းနယ်လက်နက်ကြီးပစ်ခတ်တန်ခံနိုင်တဲ့ကရုတ်ကျင်းတွင်နဲ့အတူမိမိတို့လုံခြုံရေးကိုအထူးကယူပြုနေထိုင်သွားကြဖို့ကြားကာလခုမီချင်းမျိုးနယ်စုအတိုင်ပင်ခံကောင်စီပလဲဝကိုပိုင်အုပ်ချုပ်သောခရိုင်ကောင်စီကတောင်းဆိုထားပါတယ်။ မကွေးတိုင်းရောဂါကွယ်ရေးတပ်YDFဟာရခိုင်ပြည်နယ်ကစစ်ကောင်စီစခန်းသိမ်းတိုက်ပွဲတွေမှာရခိုင်တပ်တော်အေအေနဲ့အတူတိုက်ပွဲဝင်နေတယ်လို့YDFတနင်္လာနေ့ပြန်ကြားရေးတာဝန်ခံကတောင်းလွှင့်ထိုင်းကိုပြောပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလဒုတိယအပတ်ကကြောက်တော်မြို့နယ်တောင်ရှိတောင်ဘူဟာစခန်းသိမ်းတိုက်ပွဲမှာမဟာမိတ်တွေနဲ့အတူပူးပေါင်းပြီးတော့တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။ စစ်ကောင်စီတပ်သား200ဝန်းကျင်ရှိတဲ့တောင်ရှိတောင်ဘူဟာကုန်းတိုက်ပွဲဟာသုံးပတ်လောက်ကြာခဲ့ပြီမဲ့ပြီးခဲ့တဲ့ဇန်နဝါရီလ6ရက်နေ့မှာရခိုင်တပ်တော်နဲ့ပူးပေါင်းအဖွဲ့တွေကအပီးသက်သိမ်းပိုက်နိုင်ခဲ့တယ်လို့ကြေညာခဲ့ကြပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ရေးအတွေ့အကြုံရရှိအောင်တိုက်ပွဲဝင်ခွင့်ပေးခဲ့တဲ့ရခိုင်တပ်တော် AA ကိုYDFကကျေးဇူးတင်ကြောင်းလဲတိကျထုတ်ပြန်ထားပါတယ်။ရောဂါကွယ်ရေးတပ်YDF ဟာရောဒေသကပြည်သူတွေကိုကာကွယ်စောင့်ရှောက်ဖို့နဲ့တနိုင်ငံလုံးစစ်ကြုံဘဝက လွတ်မြောက်ဖို့ရည်ရွယ်ပြီး2022ခုနှစ်မေလ12ရက်နေ့မှာဒေသခံလူငယ်တွေကဖွဲ့စည်းထားတာဖြစ်ပါတယ်။ အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါဆက်အနာသိမ်းပြည်နောက်ဆက်လက်ဖမ်းဆီးခံထားတဲ့သတင်းသမားတွေကိုချွင်းချက်မရှိပြန်လွတ်ပေးဖို့လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီ IBCM ကတောင်းဆိုလိုက်ပါတယ်ဒီအကြောင်းသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်ဆက်အနာသိမ်းပြည်နောက်မြန်မာနိုင်ငံတဝန်းဖမ်းဆီးထိန်းသိမ်းထောင်ချခဲ့တဲ့သတင်းသမားစုစုပေါင်းအယောက်150ရှိခဲ့ရမှာ113ရောက်ကတော့ဆက်လက်ဖမ်းဆီးထိန်းသိမ်းခံထားရပါတယ် ဆက်လက်ဖမ်းဆီးထိန်းသိမ်းခံထားရတဲ့သတင်းသမားတွေကိုအမြန်ဆုံးပြန်လွတ်ပေးဖို့လွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီ IPCM ကဇန်နဝါရီလ10ရက်နေ့မှာထုတ်ပြန်တောင်းဆိုလိုက်ပါတယ်။ IPCM အသွေးအမှုဦးတိုးစောလက်ကအခုလိုပြောပါတယ်။သူတို့ကတော့သတင်းမီဒီယာလုပ်ငန်းတွေကိုရေချဲလုပ်နေတဲ့လူတွေအဲ့ဒါပါနေလို့ရေချဲချင်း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 ချ
တည်င်းသမားတွေကိုဆက်လက်ဖမ်းဆီးထိန်းသိမ်းထားတာဖြစ်တယ်လို့ IPCM အတွင်းမှဦးတိုးစောလက်ကပြောပါတယ်လက်ရှိမှာတော့မြန်မာနိုင်ငံကတည်င်းသမားတွေဖမ်းဆီးခံရမှုကကမ္ဘာမှာဒုတိယဖမ်းဆီးမှုအများဆုံးနိုင်ငံဖြစ်တယ်လို့ National Chat တည်င်းထောက်များဖွဲ့ RSF ကထုတ်ပြန်ပြောဆိုထားပါတယ်မြန်မာတည်င်းသမားတွေဖမ်းဆီးခံရမှုကတရုတ်နိုင်ငံပြည်ရင်ဒုတိယအများဆုံးဖမ်းဆီးခံရတဲ့နိုင်ငံဖြစ်ပြီးမြန်မာနိုင်ငံရဲ့တည်င်းလွတ်လပ်ခွင့်ကနိုင်ငံပေါင်း180ထဲက183နေရာမှာရှိနေတယ်လို့နယ်စည်းမခြားတည်င်းထောက်များအဖွဲ့ RSF ကပြောဆိုထားပါတယ်
ဆက်အနာတိပီနောက်မြန်မာနိုင်ငံရဲ့တဲမီဒီယာလွတ်လပ်ခွင့်အခြေအနေကပိုပြီးဆိုးရွားသွားတယ်လို့လည်းဦးတိုးစောလက်ကဆက်ပြောရတယ်2020အနာမသိငင်တော့မြန်မာအစင်139ဗျ139ဆိုတာထိုင်းအိုင်တော့140ထိုင်းနဲ့ကိုမြန်မာပို့ပြီးတော့ဝင်နေဖြစ်တယ်ဟိုမီဒီယာသတင်းမီဒီယာ press freedom index မြင်နေပို့လွတ်လပ်တယ်ပေါ့ခေတ္တထိုင်းမှာလည်းအနာတိန်ထားတာပေါ့နော်အဲ့ဒီကခုရှင်ကြီးပေါ့ဗျာတိတ်မကြဘူးသုံးနှစ်တည်းမှာဘယ်လောက်တော့မှဆုတ်ပြသွားလဲဆိုတာစစ်အနာသိပြီးနောက်ဆိုးရွားသွားတဲ့အချက်များထဲကခြားတစ်ချက်ကတော့စစ်တပ်ကတရင်မီဒီယာကိုလွဲမားစွာအသုံးပြုနေပြီးစိတ်သက်စစ်ဆင်ရေးလော်ဘီအတွက်ပဲအဓိကအသုံးပြုနေတယ်လို့ IPCM တာဝန်ရှိသူဦးတိုးစောလက်ကဆက်ပြောပါတယ်တရင်မီဒီယာသမားတွေအနေနဲ့တရင်မီဒီယာကြေဖို့နဲ့အညီတရင်ရယူတင်ဆက်ခြင်းကဒီဆဲဥပဒေနိုင်ငံတကာဥပဒေတွေနဲ့အညီပြည်သူတရင်ရယူတရှိပိုင်ခွင့် Right to Information ကိုတရားဝင်လှုပ်ဆောင်ပေးခြင်းတာဖြစ်တယ်လို့ဆိုပါတယ်ဒါကြောင့်လွတ်လပ်စွာတည်င်းရယူတည်ဆက်ခြင်းကိုဟန်တားမှုဖြစ်စေတဲ့ဘယ်တားစီနှောက်ရှက်မှုဖန်စီထောင်ချမှုမျိုးမဆိုပြင်းထန်စွာရှုတ်ချကြောင်းလွတ်လပ်သောတည်င်းမီဒီယာကောင်စီ IPCM ကထုတ်ပြန်ပြောဆိုထားပါတယ်၁၇ကြိမ်မြောက်ပါတီညီလာခံကနေလူသစ်နှစ်ယောက်ထတ်တိုးယုံကလွယ်ပြီးခေါင်းဆောင်ပိုင်းအပြောင်းလဲမရှိတဲ့အပေါ်မွန်ပြည်သစ်ပါတီအနေနဲ့လက်ရှိဖြစ်ပွားနေတဲ့နိုင်ငံရေးစစ်ရေးအခင်းကျင်းမှာယက်တီချက်ပြောင်းလဲမဲ့လမ်းစာမရှိဘူးလို့နိုင်ငံရေးအကဲခတ်တွေကသုံးသပ်ကြပါတယ်အသေးစိတ်ကိုတန်လွင်တိုင်းသတင်းဌာနကချီလီယာသတင်းပေးပို့ထားပါတယ်ပါတီရဲ့ဗဟိုဥက္ကဋ္ဌအဖြစ်နိုင်ဟန်တာဒုတိယဥက္ကဋ္ဌနိုင်အောင်မင်းအထွေထွေအတွင်ရင်းမှုနိုင်ဆွဲရတွဲဘက်အတွင်ရင်းမှုနိုင်ဝင်းလာတို့ဖြစ်ကြပြီးကြန့်ရှိတဲ့ဗဟိုအလုံးမှုဆောင်ကော်မတီဝင်တွေလည်းအပြောင်းအလဲမရှိခဲ့ပါဘူးမွန်ပြစ်သက်ပါတီရဲ့ဗဟိုအလုံးမှုဆောင်ကော်မတီဝင်တွေဟာပြီးခဲ့တဲ့ညီလာခံမှာအဖွဲ့ဝင်9ဦးရှိခဲ့ရာကနေအခုညီလာခံမှာတော့နောက်ထပ်2ဦးထပ်တိုးရွေးချယ်ခဲ့တာပါမွန်နိုင်ငံရေးသမားနိုင်ထော်တော့ကခေါင်းဆောင်ပိုင်းအပြောင်းလဲမရှိတဲ့အပေါ်မွန်ပြည်သက်ပါတီရဲ့လမ်းကြောင်းဟာအာနာသိမ့်ပြီးချိန်လျှောက်တဲ့လမ်းနဲ့ရှေ့ဆက်လျှောက်မဲ့လမ်းဟာအတူတူပဲလို့တန်လွင်တိုင်းကပြောပါတယ်။ခေါင်းဆောင်ပိုင်းတွေအပြောင်းလဲမရှိဘူးထတ်တိုးတာပဲရှိတယ်။အဲဒီထတ်တိုးတဲ့ခေါင်းဆောင်ပိုင်းကလည်းခင်ခင်ခေါင်းဆောင်တွေရဲ့အရေးအဝါဒအောက်မှာပဲရှိနေမယ်လို့ကျွန်တော်မြင်မိပါတယ်။ကျွန်တော်တို့ဒီဘက်ကတော်နိုင်ရင်အဆုတ်တွေဒီတော့ဒီမွန်တပတ်ဒီရဲ့ညီလကံရဲ့ထပ်ပေါ်လာမဲ့အခင်းချင်းကိုတိတ်ပြီးမျိုးကိုမထားဖို့လဲကျွန်တော်အသက်တွန်းလို့ပါတယ်ဘိုးစစ်ကော်မတီဝင်ခုနှစ်ဦးထဲမှာအတွင်ရင်မှုအဖြစ်ဒုတိယစစ်ဦးစီးချုပ်ပညာချန်တော်နဲ့တွဲဘက်အတွင်ရင်မှုအဖြစ်ဗိုလ်မှူးကြီးဟန်တာတို့ရွေးချယ်ခံခဲ့ရပြီးလက်ရှိနိုင်ငံရေးစစ်ရေးအခင်းချင်းအပေါ်ပါတီရဲ့ယက်တီချက်ကိုတော့မွန်ပြည်တက်ကထုတ်ပြန်ခြင်းမရှိသေးပါဘူးမွန်ပြည်ကာကွယ်ရေးတပ် MSDF နိုင်ငံရေးစစ်ရေးဦးဆောင်မှုကော်မတီဥက္ကဋ္ဌဒေါက်တာတီတီမွန်ချန်းကလည်းမိလာကန်ကနေတိတာမြင်တာတဲ့နိုင်ငံရေးစီရေးမူဝါဒအပေါ်အပြောင်းအလဲမရှိလာတဲ့အတွက်မွန်ပြည်သက်ပါတီရဲ့ယက်တီချက်ကလည်းအရင်တိုင်းပဲသွားလိမ့်မယ်လို့သုံးသပ်ပါတယ်။ဒီညီလာကန်ကနေတိတာမြင်တဲ့အမျိုးသားရေးနိုင်ငံရေးစီရေးမူဝါဒ policy အပြောင်းအလဲ radical change ဟိုမရှိလာတဲ့အတွက်မွန်ပြည်သက်ပါတီရဲ့နိုင်ငံရေးစီရေးယက်တီချက်ကတိတိတသာပြောင်းလဲလာမှာမဟုတ်ပဲအရင်တုန်းကလိုပဲ status quo လို့ခေါ်တဲ့ပူနေမြဲကြမ်းနေမြဲမွေမသိသုတ်မကျိုးယက်တီပြက်မျိုးနဲ့ဆက်လက်ယက်တီသွဲလိုက်မယ်လို့ဟိုသုံးသပ်မိတယ်။မွန်ပြည်သက်ပါတီဟာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်း2021ခုနှစ်ဧပြီလနောက်ပိုင်းမှာစစ်ကောင်ဆောင်ရဲ့ကြိုတင်ကန့်တမ်းမထားတဲ့နိုင်ငံရေးဆွေးနွေးမှုကမ်းလှမ်းချက်အပေါ်2023ခုနှစ်ဇူလိုင်လအထိ6ကြိမ်ထက်မနည်းဆွေးနွေးခဲ့တာပါ။အဲ့ဒီဆွေးနွေးမှုတွေမှာစစ်ကောင်စီက2008ဖွဲ့စည်းပုံအခြေခံဥပဒေတွေအပေါ်အခြေခံပြီးဆွေးနွေးတာသက်ဆိုင်သူအားလုံးပါဝင်တဲ့ဆွေးနွေးမှုကိုမပြုလုပ်နိုင်တာကြောင့်နိုင်ငံရေးအရဆွေးနွေးမှုကိုမွန်ပြည်သက်ပါတီကရပ်တန့်ခဲ့ပါတယ်။ဇန်နဝါရီလ9ရက်နေ့ကပါတီညီလာခံကျင်းပနေချိန်မှာပဲစစ်ကောင်စီရဲ့ငြိမ်းချမ်းရေးညှိနှိုင်းရေးကော်မတီ NSBNC နဲ့မွန်ပြည်သက်ပါတီအပါအဝင်အပြည့်ရထိုးတိုင်းသားလက်နက်ကိုင်အဖွဲ့အစည်း9ဖွဲ့တို့နေပြည်တော်မှာတွေ့ဆုံခဲ့ကြတာပါ။အလားတူဇန်နဝါရီလ10ရက်နေ့မှာလည်းမြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်နဲ့ထပ်မံတွေ့ဆုံပြီးအာဆီယံဘုံသဘောတူညီချက်5ရက်အပါအဝင်ငြိမ်းချမ်းရေးနဲ့လူသားချင်းစာနာမှုဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်။မွန်ပြည်သက်ပါတီဟာအာဏာသိမ်းမှု3နှစ်နီးပါးအတွင်းတွေ့ဆုံဆွေးနွေးရေးလမ်းစဉ်ကိုတောက်လျှောက်ဆုတ်ကိုင်းခဲ့တဲ့ဝိုင်းရင်တိုင်းဒေသနဲ့ကိုင်းအဖွဲ့အစည်းဖြစ်ပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။